how to pay respect to the Lord Buddha. How to pay respect to the Lord Buddha. ပြောချင်တာကတော့ဖျားဘယ်လိုရှိဖို့မလဲဟုတ်နော်ဖျားဘယ်လိုရှိဖို့မလဲအဲ့တော့သူကမနေ့စောစီဖျားရှိဖို့မှာပြရမှာတော့တော့အဲ့တော့ရှေ့ကဘယ်လိုလဲဒီဘက်မှာပြောရှင်နော် in the morning I wake up I get out of bed နော် in the morning ဆိုတော့မနေ့ကမှာ I wake up အဲ့ရကနေရ I get out of bed နော်လေအဲ့ရပြီးကိုထွက်လိုက်တယ်ခါက I make the bed နော် I make the bed ဆိုတာအဲ့ရတိတ်နေအဲ့ရတိတ်အဲ့ရတိတ်ပြီးတော့လေ I go to the restaurant နော်ဒီလိုကနေတော့မယ်ပေါ့တန်ရှင်းပြီးတော့နော်အဲ့တော့ I clean my face အဲ့တော့ရတယ် I wash my face I wash my face I clean my teeth I wash my face I clean my teeth အဲ့တော့အဲ့ဒါတည်းပဲတော့တယ်ဒီလိုကနေလေI come back into the bathroom again bathroom အဲ့ခိုင်းတော့ပြန်လာနော်အဲ့တော့ I come back into the bathroom again ကျွန်တော်အဲ့ရတယ်ကိုအဲ့ခိုင်းတဲ့ကိုပြန်ပြီးတော့ပြန်လာတယ်ဒါပြီးတော့ကျွန်တော်လုပ်တယ် I change my clothes ကျွန်တော်ဝေစားတယ်ဟုတ်ပြီဝေစားတယ်ပြီးတော့ဘာလုပ်လဲ I pull my hair ကျွန်တော်ရဲ့စပင်းကိုကျွန်တော်ဖိမယ်အဲ့ဆိုရင်ဝေစားလေးပြီးသွားပြီစပင်းပြီးသွားပြီဆိုလို့ရှိရင် I want to pay respect to the Lord Buddha နော်ဘုရားရှိခိုးဒါကြောင့် firstly အဲ့ကနေဘုရားရှိခိုးလို့စားမယ်နော် firstly I go into the shrine room S H R I N E shrine R O M room shrine room ဆိုတော့ဘုရားများဆိုတော့နော်အဲ့တော့ firstly I go into the shrine room ဒီလိုပြောအောင် firstly I go into the shrine room ဘုရားကနေကိုပြောပါမယ်တော်ပြီလို့ရှိရင်ဘုရားကိုအရင်ဆုံးသူကယူလိုက်တဲ့နေရာကိုရေးပြီးမယ်ဆိုတော့ I offer candle flowers နော် incense stick နောက်က water incense stick and water နော်ပထမဆုံး candle ဖျောင်းနိုင် flowers mandy incense stick ကိုမွေးတာ incense stick ကိုမွေးတာနောက်က and water ရေအဲ့ဒါကြီးတက်လိုက်အဲ့လိုပြီးတော့လို့ရှိရင် I sit in front of the Buddha နော် Lord Buddha ကျွန်တော်ဘုရားရဲ့ရှေ့မှာထိုင်လိုက်ထိုင်ရမယ်ထိုင်ပြတော့မှဘာလို့လဲလို့ရှိရင် I recite နော် I recite the devotional book verses အဲ့တော့ recite RECIT recite ဆိုတာရွတ်ဆိုတယ်လို့ပြောတာနော် I recite the devotional verses နော် devotional verses ဆိုတာဘုရားနဲ့ဆိုင်တဲ့ဘုရားစာပေါ့နော်ဘုရားစာလေးကိုပြောတယ်ဘယ်လိုချက်ကဘုရားစာလေးဘယ်လိုချက်ကကျွန်တော်ဘာလို့လဲဆိုလို့ရှိရင် I keep the 5 precepts ဟုတ်လေ I keep the 5 precepts ဟုတ်တယ်5 precepts ဆိုတာ၅ပါးတည်တာ PRECEPT precepts ဆိုတာ၅ပါး5 precepts keep ဆိုတာအင်္ဂလိပ်လိုပြောတာI keep the 5 precepts ကျွန်တော်၅ပါးတည်တာခံလိုက်တယ်နော်ဒီဘက်နဲ့ဆက်ကနောက်ကနံပါတ်3ဆက်ကကျဘာလို့လဲဆိုရင် I count the beat ကျွန်တော် count the beat count the beat ဘရီးစိတ်ပြောတာ the beat ဆိုတာလုံးလေးကိုစိတ်တယ်ဆိုတော့ဒီတက်တယ်ဆိုတော့ဘရီးစိတ် I count the beat နော်ဘရီးစိတ်ဟုတ်နော်ဘရီးစိတ်ပဲပထမဆုံးကဘုရားသာရုပ်ပဲဘုရားရှိခိုးပဲ၅ပါးတည်တာခံယူတယ်ဘရီးစိတ်နောက်က I practice the meditation ကျွန်တော်တရားထိုင် I practice တယ်ဗါလေ I meditation ကျွန်တော်တရားထိုင်တယ်တရားထိုင်ပြီးသွားလို့ရှိရင်လည်းဘာလုပ်လဲကိုလုံးတဲ့ကအဲ့ဒါကိုပြောတာနော်တရားထိုင်ပြီးတော့ဟုတ်တယ်ညောက်ပါအဲ့တော့ I suppress ကျွန်တော်က suppress တော့ဖြတ်နေလိုက်တာ I suppress the kindness နော် I suppress တယ်ဗါလေ kindness loving ချက်ရ I suppress the loving kindness ကျွန်တော်မေတ္တာပို့တာပေါ့အဲ့ဒါကျွန်တော် loving kindness ကျွန်တော်မေတ္တာပို့တယ်ကိုပြုသမျှပြန်ကိုသူများကိုမျှဝေတာကိုလည်းဆိုတော့ I share my merits all the beings I share my merits all the beings merit M E R I T merit ဆိုပြီးလို့လား all the beings B I N G S beings ဆိုတာတော့တရားဝါလို့ပြောတာတရားဝါအားလုံးကိုကျွန်တော်ဒီမေတ္တာကုသိုလ်ကောင်းမှုတွေကိုအမျှဝေလိုက်ရတယ်ရပါတော့ညဝေလိုက်တယ်အားလုံးပြီးသွားပြီဆိုတော့ finally I pay respect to the Lord Buddha 3 times နောက်ဆုံးမှာကျွန်တော်ဘုရားကိုကုသိုလ်ရေးချပါပြီ this way I make နော်ကျွန်တော်ဘာလုပ်လဲ pay respect to the Lord Buddha ရမလားကျွန်တော်များရှိအဲ့လိုဆရာအစဆုံးထောက်ချက်ပြောပြနေတာနော် in the morning I wake up I get out of bed I make the bed I go to the bedroom no I wash my face I clean my teeth I come back into the bedroom I change my clothes I comb my hair I want to pay respect to the Lord Buddha I go into the firstly I go into the shrine room I offer flowers candle flower incense stick and water I sit in front of the Lord Buddha I recite the devotional verses I keep the 5 precepts I count the beat I practice the meditation I suppress the loving kindness I share my merits all the beings finally I pay respect to the Lord Buddha 3 times in this way I pay respect to the Lord Buddha I pay respect to the Lord Buddha ရပါလား